အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာတွေကကျွန်တော် Realme 3เนาะ Realme 3ကိုကျွန်တော်တို့ကွန်ပျူတာမလို့ပဲ lock ဖြည့်တဲ့နည်းကိုကျွန်တော်ဝင်ပြပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်ဖုန်းကျွန်တော်စီကိုเนาะဖုန်းကလောနေလိုက်အဲ့ဒါကိုကျွန်တော်ကကွန်ပျူတာမသုံးဘဲနဲ့ဖြည့်ကြည့်မယ်နော်။တော့ကျွန်တော်ပထမဆုံးကျွန်တော် power ခလုတ်နေပြီး power ပိတ်လိုက်မယ်နော်။ power ပိတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့အတန်တိုးတဲ့ခလုတ်ပေါ့ power ခလုတ်ရဲ့အတန်တိုးတဲ့ခလုတ်တွေကိုကျွန်တော်စုံနှိပ်မယ်နော်။စုံနှိပ်မယ်5စက္ကန့်လောက်အတန်တိုးတဲ့ခလုတ်ရဲ့ power ခလုတ်နှိပ်လိုက်မယ်။လွယ်အောင် okay locate ဘယ်တစ်ချက်တက်ပြီဆိုတော့လက်လွတ်လိုက်မယ်။ပြီးကျွန်တော်ဒီတောင်းလေးမှာภาษาလေးပုံနေပြrecovery ဆိုပြီးနော် recovery လို့ဆိုပြီးပြီးကျွန်တော် power key ချက်နေလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာပေါ်လာမယ်အင်္ဂလိပ်ပုံပြီးအောက်ကတေးစာသားတို့အင်္ဂလိပ်ကိုနှိပ်မယ်ပြီးရင်ကျွန်တော် wipe data ဆိုပါပြ wipe data နှိပ်ပြီးကျွန်တော်ဒီဘက်တော့မှာ verification code ဆိုတာပေါ်တယ် 7514ပေါ့နော်အကောင့်လေးနှိပ်လိုက်ပြီးရင် format data ချက်တော့နှိပ်လိုက် okay နော် format တော့ဒါဆိုရင်ကျွန်တော်တို့ကွန်ပျူတာလည်းမလိုဘူးပေါ့နော်ကိုယ်တိုင်းပဲကျွန်တော်ဖြတ်လို့ရပြဒါပေမဲ့တချို့ upgrade တွေကြလို့ရှိရင် upgrade กว่าတာလည်းဖြစ်နိုင်တယ်ဗျတချို့ဖုန်းတွေကြတော့မပြီးတော့တချို့ဖုန်းကြောင့်ကွန်ပျူတာလိုပဲပေါ့နော်ဒီ upgrade မှာကျွန်တော်ကွန်ပျူတာမလိုသေးဘူးကျိုးရ manual နည်းနဲ့ချလို့ရပါတယ်အကယ်၍ဒီကောင်ကိုကျွန်တော်တို့ဒီလိုမျိုးလော့ကြော်နေနေကျွန်တော်ဟို Google လော့တွေပါရှိခဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကို emergency call ကနေ star shat 813 shat ဆိုပြီးခေါ်ပြီးဆိုတော့ကျွန်တော် home server ကိုတန်းရောက်ပါတယ်နော်အဲ့ရရင်ကျွန်တော်တို့ဒီကြော်ထားပြီးသားပေါ့တစ်ခါတန်းရောက်โอเคနော် Realme မှာကျွန်တော်ခဏကြာပါခဏစောင့်ပြီးမယ်ဥပမာဒီကောင်ကိုလည်းချတာဆိုတော့လေโอเคနော်အကယ်ကျွန်တော်အကယ်ဒီဖုန်းကကျွန်တော် Play Store တွေမှာရက်နေလို့ရှိရင် emergency call ကနေ star share 813လို့ခေါ်ပြီးကျွန်တော် F5 ကိုကြော်လို့ရပါတယ်နော်ခုဒီလုံးမှာကျွန်တော် F5 မချတဲ့အတွက်ကြော်ရတော့မလို့ဗျဒါတော့မှန်နေကျွန်တော်14နေโอเคခုပြန်ကောင်းပြီကျွန်တော် just state ထားလိုက်မယ်နော်လွှဲတဲ့ဟာရောအကုန်လုံးပြန်ဖွင့်လာရမယ်ဘလိုအိုင်ပိတ်လိုက်မယ်နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ဆင်ပြေသွားပါပြီဒါဆိုလို့ရှိရင်ကျွန်တော် Realme ရောက်ပါပြီโอเคနော်ကျွန်တော်ဒီနေ့လုပ်ပြရတော့ကျွန်တော် Realme 3D ပါနော်ဒါဆိုရင်ကျွန်တော်တို့ဆိုင်သွားကြမလို့ပဲကိုယ့်ဘာကိုအိမ်မှာပဲကျွန်တော်ကိုယ့်ဘာကိုလုပ်လို့ရပါတယ်ပတ်စံငွေကိုမခံဘဲနဲ့โอเคအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြတာလူချင်းမင်းတို့တဲ့သုံးဝင်နေဆိုကျွန်တော် channel တွေကို like and subscribe ပြုပါကျွန်တော်တောင်းဆိုပါတယ်